လေဘုံကြမဲ့ချိန်ပြီချိန်မှမတူဖြစ်နေမဲ့ကြည်ထားကြည်ထားဆေးမိထိုးပြီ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 ဘယ်နှလုံးလဲထိုးချပြီလေးလုံး၅လုံး၆လုံး၆လုံးစကိုင်းတိုင်းအင်းတော်မြို့နယ်ရဲ့ရွာစဉ်ပတ်မွေလူသက်လူရဲ့မိရှို့နေတဲ့ဆေးဥစုကိုတော်လရင်တပ်ဖွဲ့တွေကပိုးပေါင်းတိုက်ခိုက်ရာ၄ရက်ဆက်တိုက်ပွဲဖြစ်ပွားပြီးတိုက်လျင်တဲ့ဘုံကျဲကလေချောင်းပစ်ကူပေးနေတဲ့ဂျာကဆေးဥစုအထိနာအသေးများနေတယ်လို့တော်လရင်တပ်ဖွဲ့တွေနဲ့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်အင်းတို့မျိုးရဲ့အနောက်ဖက်ဆေမန်ခန့်အကွာအင်းတို့ဗမောက်လမ်းဘေးကကြေးရွာတွေထဲရွာစဉ်ပတ်မွေကြမ်းဖက်တောင်းကျမ်းနေတဲ့ဆေးဥစုကို KIA PDF ABSD ရဲ့ပူးပေါင်းမဟာမိတ်တပ်တွေကတိုက်ခိုက်ရာမေ22ရက်ကနေ25ရက်ထိတိုက်ပွဲဖြစ်ပွားတာလို့ဆိုပါတယ်မြေပြင်တိုက်ပွဲမှာထိနာအသေးများတဲ့ဆေးဥစုကအချင်းချင်းလေချောင်းပစ်ကူခေါ်ပြီးအကာအကွယ်ယူနေသလိုအင်းတို့မျိုးဘော်ကလည်းလက်နက်ကြီးပစ်ကူပေးနေတယ်လို့ကြောင်တာသက်မတော်မြောက်ပိုင်းထောက်လန့်ရေးတာဝန်ခံကိုစောကအမှတ်ပြုကိုပြောပါတယ်တယ်လူပြောရင်လဲမှားတော့မမှားဘူးဗျဒါပေမဲ့သူတို့ကဒီဟိုသူတို့နားမှာဝိုင်းငယ်မှာကိုလဲကြောက်တာလဲပါမယ်နောက်တစ်ခုကသူတို့တာကြီးအချဆုံးများတာသူတို့အလောင်းကောက်ဖို့လို့ပေါ့ဗျာအလောင်းကောက်ဖို့သူဒီထဲမှာအရာရှိပါတာတွေရှိတယ်အဲ့အဲ့ဒါတွေခက်ခဲလာတဲ့အခါမှာလေချောင်းပစ်ကူတွေအနောက်ကအကြီးပစ်ကူတွေတော့ရှိတာပါပဲတေချာတော့ဒီနေ့လဲတော့သူတို့ဟိုကျသွားတယ်အလောင်းလာကောက်တဲ့အခွက်တောင်းကျွန်တော်ထပ်ပြီးပြစ်ချနိုင်တဲ့အခြေအနေမျိုးရှိတယ်သို့တော့ဟိုနောက်မှာအကြီးပစ်ကူအနေထားတွေရှိတဲ့အတွက်တော့တည်ဆုံစင်းကျွန်တော်တို့သူတို့ဘက်ကတည်ဆုံစင်းအတိမပြုတ်နိုင်သေးဘူးလေရင်ကလည်းတောက်လျှောက်ကျဲနေတဲ့အပေါ်မှာသူတို့ဘက်ကအလောင်းတွေရှိတဲ့နေရာကိုကျွန်တော်တို့ကဟာလာနေမရှင်းလင်းနိုင်ခြင်းလောလောဆယ်မရှိသေးဘူးအခြေအနေကတော့စောင့်ကြည့်နေရာစဲတင်းမာနေရာစဲဟုတ်တယ်တိုက်ပွဲအတွင်းတော်လန်ရေးတပ်ဖွဲ့တွေဘက်ကလည်းထိခိုက်အကြအဆုံးရှိပေမဲ့အသေးစိတ်အခြေအနေကိုတော့မသိရသေးပါဘူး။နယ်မြေကန်တော်လန်ရေးတပ်ဖွဲ့တွေနဲ့နီးစပ်တဲ့ဒေသခံတို့ကတော့တော်လန်ရေးတပ်ဖွဲ့တွေဘက်ကရဲဘော်တို့အကြဆုံးပြီးဒဏ်ရာရှိသူ၄ယောက်ထက်မနည်းရှိတယ်လို့ဆိုပါရယ်။ ABS ကကျောင်းသားတပ်အမှန်ကျောင်းသားတပ်ကနေပြီးတော့၃ယောက်လို့ကြားလာတယ်။ကြားလာပါ။ကျွန်တော်တို့ဒီဟိုဘက်ကနေဒီ PDF ဘက်ကနေပြီးတော့မှအပြင်းထန်တိုင်းရတာ၄ယောက်သူ၁ယောက်ဖုံးသွားတယ်။နောက်ပြီးတော့နည်းနည်းဟိုမစိုးရင်ရဆိုတဲ့ပုံစံမျိုးဒဏ်ရာရတာပါ။ရောက်အဲဒီတိုက်ပွဲမှာလို့လေဟိုဘက်ကနေပြီးတော့ဖြစ်တယ်လက်နေကြီးလက်နေကြီးသာမှန်လာတော့ပါလို့ပေါ့နင်းတော်ကနေပြီးတော့ပြစ်ကူပြစ်နေတာဟာတို့အဲဒီသူတို့အင်းနေတဲ့မင်္ဂစကားသာတက်ကနေမှလည်းပြစ်တယ်ဒီ60မမလို့ပါနင်းနေဖြစ်တယ်အဲလိုဟိုအင်းတော်ကနေမှလည်း120မမလို့ပြောတော့ပဲအဲ့ဒါမှအဲကောင်ကြတော့အဲ့ဒါနဲ့ပြစ်ကူပြစ်နေတာလေအင်းတော်ဟိုဟောလဲကျွန်တော်တို့ဆက်တော်ရေးကုန်းဆိုရှိတယ်အင်းတော်မှာတက်ကုန်းပုံစံမျိုးအဲဒီကနေပြီးတော့မှပြစ်နေအင်းတော်နဲ့အဲ့ဒီနေရာနဲ့ဆိုလို့ရှိရင်ဒါ10မိုင်ဆယ်မိုင်ဆယ်နှမိုင်လောက်ရှိတယ်ပေါ့ဆယ်မိုင်ဆယ်နှမိုင်13မိုင်လောက်ရှိမှာပေါ့မေ23ရက်မနေ့ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲဟာအနီးကပ်ဆုံးနှစ်ဖက်ရင်ဆိုင်တိုက်ပွဲဖြစ်ပြီးစေစုဘက်က15ယောက်ထက်မနည်းသေးပြီးအထိနာတဲ့စေစုကဂျက်ဖိုက်တာနဲ့လာရောက်ပုံကျဲပစ်ကူပေးခဲ့တယ်လို့ဆိုပါတယ်ဒါ့အပြင်မေ25ရက်မနေ့ကလည်းနှစ်ဖက်ရင်ဆိုင်တိုက်ပွဲဖြစ်ပွားရာအလောင်းလာကောက်တဲ့စေစုကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့ပြီးစေစုကမနေ့ကတရက်ထဲ၄ချိန်တိတိ၄ချောင်းနဲ့တိုက်ခိုက်ခဲ့ပါတယ်စီအစုလေချောင်းတိုက်ခိုက်မှုကြောင့်ဒေသခံပြည်သူတွေထိခိုက်မှုနဲ့ပတ်သက်လို့အတိအကျမသိရသေးပေမဲ့စီအစုရဲ့လက်နက်ကြီးပစ်ခတ်တံတွေကြောင့်ဒေသခံပြည်သူအမျိုးသမီးတို့ထိတ်လန့်သေဆုံးသွားတယ်လို့ကြားသိရကြောင်းဒေသခံတို့ကပြောပါတယ်